အခုနောက်ထပ်ခေါင်းစဉ်တစ်ခုက group grouping group object ကို G R O U P group နောက်တစ်ခုက group နဲ့တူတွဲသိရမှာ Ungroup object ပေါ့အဓိပ္ပာယ်ကဘာလဲဆိုတော့အုပ်စုခွဲခြင်းအုပ်စုခွဲခြင်းအုပ်စုကိုပြန်ဖြည့်ခြင်းပေါ့အုပ်စုခွဲခြင်းနဲ့အုပ်စုဖြုတ်ခြင်းအုပ်စုပြန်ခွဲခြင်းပေါ့အဲ့ဒီအဓိပ္ပာယ်ရတယ်ဘာလို့ဒီ group လောက်ရတယ်လဲ Ungroup ပြန်လောက်ရတယ်လဲဆိုတာလုပ်ငန်းကိုလုပ်တဲ့လုပ်ငန်းလုပ်ကွက်အနေထားပေါ်မူတည်တာဘာလို့ဒီလိုမျိုးလောက်ရလဲဆိုတော့ဟိုဆိုင်ရာအလုံးမှာအစိတ်ပိုင်းတွေကဖြည်းဖြည်းနဲ့များလာမယ်ကြီးလာမယ်ပို့ပြီးတော့ရှုပ်ထွေးလာမယ်အဲ့လိုမျိုးများလာတယ်ကြီးလာတယ်ရှုပ်ထွေးလာတဲ့အထဲမှာဘာတွေဘယ်လိုမျိုးအကြောင်းအရာတွေပါတယ်ဆိုရင်ပုံစံတူတဲ့အုပ်စုတွေပုံစံမတူတဲ့အုပ်စုတွေအစုလိုက်တွေများလာအဲ့လိုပုံစံတူနေတဲ့အကြောင်းအရာတွေပုံစံမတူတဲ့အကြောင်းအရာတွေများလာတဲ့အတွက်ပုံစံတူနေရတဲ့ကိုတစုတည်းဖြစ်သွားအောင်အုပ်စုဖွဲ့ထားတာမတူတာတွေကလည်းတီးတန့်တစုတူထားတဲ့ပုံစံတွေကလည်းအုပ်စုတီးတန့်တစုအနေနဲ့ထားနေတာကျွန်တော်ဒီဇိုင်းဆွဲတဲ့အခါ handle ပေါ့နော် maintenance ခေါ်တာပေါ့ထိန်းသိမ်းရတာပြုပြင်ရတာထိန်းသိမ်းရတာလွယ်ကူအောင်လို့ group ဖွဲ့ထားရတယ်လိုအပ်ရင်လိုအပ်သလိုမျိုး ungroup လုပ်ရတယ်ပြန်ဖြည့်ရတယ်ဖြုတ်သုံးရတယ်အခြေအနေလေးတွေအမျိုးမျိုးရှိပုံစံတူလေးတွေစုထားတဲ့အတွက်လုပ်ငန်းလုပ်ကင်ရတဲ့နေရာမှာပို့ပြီးတော့အဆင်ပြေမြန်ဆန်ပေါ့လွယ်ကူအဲ့ဒီအတွက် group ungroup ဒီဟာလေးတွေကကြိုးကြားလို့မဖြစ်မနေအသုံးပြုနေရတဲ့အထက်မှာပါတယ်အုပ်စုဖွဲ့မယ်ဆိုတော့ကျွန်တော်အုပ်စုဖွဲ့ရင်တယောက်ထဲနဲ့အုပ်စုဖွဲ့လို့မရဘူးဒီမှာလည်းအရာဝတ္ထုတစ်ခုတည်းနဲ့လည်းအုပ်စုဖွဲ့လို့မရဘူးအရာဝတ္ထုအနည်းဆုံး2ခုရှိမှအုပ်စုဖွဲ့လို့ရတယ်တော့တစ်ခုကအရာဝတ္ထုတီးတန့်ရက်တည်နေတဲ့အရာဝတ္ထု2ခုဆက်လက်ရှိတယ်ဆိုရင်အုပ်စုစဖွဲ့လို့ရတယ်အနည်းဆုံး2ခုရှိမှရတယ်တီးတန့်ဖြစ်နေတဲ့အရာဝတ္ထုကိုလို့ဆိုပါတယ်အဲ့ဒါကဘာလို့ဆိုလိုရလဲဆိုရင်နောက်ပိုင်းကျရင် combine ပြောတဲ့ခါကျရင်ပို့ပြီးတော့သိကြပါတယ်အခုကတီးတန့်ဖြစ်နေတဲ့အရာဝတ္ထု2ခုဆက်လက်မြင့်ပြီးရင်ဒီမှာ property bar မှာ group ဒီမှာ group ဆိုတဲ့ခလုတ်လေးဒါနှိပ်လို့ရတယ်နောက်မှလည်း arrange နေပြီးအောင်မှာ group နဲ့ဒီမှာ ungroup on ဆိုပြီးတော့3ခုရှိ group လုပ်ထားရရင် arrange ungroup လုပ်လို့ရမယ် ungroup on လုပ်လို့ရ ungroup on ကဘာလဲဆိုရင်ဒီလိုရဒီမှာဒါတစ်ခု group နောက်တစ်ခုဒီ3ခုကို arrange group အဲ့ဆိုရင်ဒီမှာ group တစ်ခုဒီမှာ group တစ်ခုဒီ group နဲ့နောက်ထပ် group တစ်ခုကိုလည်း group တက်ဖွဲ့လို့ရတယ်အဲ့ဆိုရင်ဒီမှာ group နှစ်ခုကိုနောက်ထပ် group တစ်ခုဖွဲ့ group ungroup လောက်တာဘာမှပြောင်းလဲမသွားဘူးဒါပေမဲ့ဟို plan မှတ်ပြီးတော့ရွှေ့ကြည့်တဲ့အခါကျရင်ပို့ပြီးတော့သိကြတယ် group ဒီမှာဆိုရင်ပုံမှတ်ထားတဲ့အစဉ်များဆိုရင်ဒီဝိုင်းနဲ့ဒီရောင်အရောင်လေးရှိနေတာ group တစ်ခုဒီဘက်ကအပြာရောင်က group တစ်ခုအဲ့ group တစ်ခုကိုနောက်ထပ် group တစ်ခုအနေနဲ့ group ထပ်ဖွဲ့အဲ့ကျတော့ကျွန်တော် group တစ်ခုချင်းစီပြုတ်သွားဖို့ဆိုရင် group ဘယ်နှခါနဲ့ရမလဲဆိုရင် ungroup ဘယ်နှခါနဲ့ရမလဲဆိုရင်တစ်ခါနဲ့ရင်ဒီနှစ်စုကွဲသွားမယ်နောက်တစ်ခါဆိုင်ရာတစ်ခုကိုနှိပ်ရင်ဒီနှစ်ခုကလုံးဝပြုတ်ထွက်သွားမယ်ဒီကောင်လည်းနောက်ထပ် group နှိပ်ရင်ဆန်တစ်ခုကပြုတ်သွားမယ်အဲ့ဒါဒါမျိုး group အဆင့်များနေတဲ့ဟာမျိုးပြီးတဲ့တစ်ခုတစ်ခါလေးဖြုတ်နေတယ်ဆိုရင် ungroup on ပြုတ်ချလိုက်တာနဲ့ဒီမှာ group တွေဘယ်လောက်အများကြီးဖွဲ့ထားဆိုတော့သေးစိတ်တစ်ခုချင်းစီပြုတ်သွားတယ်ဒါကို group ungroup ဆိုပြီးတော့သုံးလို့ရတဲ့ဒီဗီဒီယိုဟာမိတ်ဆွေအတွက်တစုံတရာကြိုးရှိမယ်ဆိုရင် like လေးတစ်ချက်နဲ့အတိအမှတ်ပြုပေးနိုင်ပါတယ် TKYS channel ကိုအားပေးတော့အပြင် subscribe နှိပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျနောက်တိတိဗီဒီယိုများတွေလည်းဒီနားကခေါင်းလောင်းလေးနှိပ်ပေးဖို့လည်းမမေ့ပါနဲ့ဦးနော်ဟုတ်ကဲ့ကျေးဇူးပါခင်ဗျာ